Hello အားလုံးမင်္ဂလာပါကျွန်တော်နာမည်ဆက်လက်ထိုင်ပါကျွန်တော်အခုဖုန်းကအင်တာနက်ကိုကွန်ပျူတာကိုဘယ်လိုလွှဲမှာလဲဆိုတာကိုပြောပြပါမှာဖြစ်ပါတယ်အဲ့ဒီတွေ့ကြမို့လို့ကျွန်တော်မှာပထမတစ်ဆက်အနေနဲ့ဒီလိုမျိုးဖုန်းရဲ့အားသွေးကြိုးရှိရပါမယ်ကျွန်တော်မှာတော့တိုင်းစီကောင်ဖြစ်တဲ့တွေ့ကြမို့လို့ဒီတိုင်းစီပုံသဏ္ဍာန်ကြီးဖြစ်နေတာပေါ့ဒါကတော့ Ethernet ပေါ့နော်ကျွန်တော် wireless လောက်မယ်ဆိုရင်တော့ဒီလိုကြိုမျိုးမလိုပါဘူးတကယ်လို့ကိုယ့်ရဲ့ကွန်ပျူတာမှာက wireless adapter မရှိဘူးဆိုလို့ရှိရင်ကျွန်တော်ဒီ cable ကြီးကိုအသုံးပြုလို့ရပါမယ်ဒီ cable ကဘာလဲဆိုတော့ကျွန်တော်တို့ဖုန်းမှာအားသွင်းနေတဲ့ cable ကြိုးကြီးပဲဖြစ်ပါတယ်ဒီလို cable ကြိုးကြီးကျွန်တော်တို့မှာရှိနေပြီဆိုရင်တော့ရှိမှလည်းရမှာပေါ့နော်ဒီကောင်စီကျွန်တော်တို့ဖုန်းရဘယ်လိုအားသွင်းမှာလဲဟုတ်တယ်မလားโอเคဒီကောင်ကြီးကိုကျွန်တော်တို့ရဲ့ဖုန်းမှာထိုးလိုက်ပါအားသွင်းပေါင်းမှာထိုးလိုက်ပါโอเคနောက်တစ်ချက်အနေနဲ့ကျွန်တော်ဒီကောင်ကြီးကိုကွန်ပျူတာမှာသွားထိုးထားရမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ကွန်ပျူတာမှာထိုးထားပါတယ်ဟုတ်ပြီနောက်တစ်ချက်အနေနဲ့ကျွန်တော်တို့ဘယ်လိုလုပ်မှာလဲဆိုတော့ကျွန်တော်ဖုန်းရဲ့ setting ထဲကိုဝင်ရမှာဖြစ်ပါတယ်setting ထဲကိုဝင်လိုက်ပါမယ်โอเค setting ထဲကိုရောက်ပြီဆိုတော့ကျွန်တော်တို့ဒီမှာ portable hotspot ဆိုတာလေးရှိပါတယ်ဒီနေရာထဲကိုတစ်ချက်လေးဝင်လိုက်ပါတကယ်လို့ဝင်ရခက်နေတယ်ဆိုရင်လည်းပဲကျွန်တော်လွယ်ပါတယ်ဘယ်လိုလုပ်ရမှာလဲဆိုတော့ကျွန်တော်ဒီမှာ hotspot ဆိုတာလေးရှိပါတယ်ဒီ hotspot ဆိုတာလေးကိုတစ်ချက်ဝင်လိုက်ပါဒါပေမဲ့တခုတတိထားမှာကဘာလဲဆိုတော့ကျွန်တော်တို့ internet ကိုဖွင့်ထားရမှာဖြစ်ပါတယ်ကျွန်တော်တို့ internet ကလေးကိုဖွင့်ထားပေးလိုက်ပါမဖွင့်ထားရင်လည်းရပါတယ်ဖွင့်ထားရင်တော့ပို့ပြီးအဆင်ပြေတာပေါ့နော်ကျွန်တော်ကတော့ဖွင့်ထားခဲ့ပါမယ်ဘာလို့လဲဆိုတော့ဟိုမှာကြိုးချိတ်ပြီးတဲ့ internet တခါလဲတန်းရအောင်လို့ကျွန်တော် internet ကိုဖွင့်ထားခဲ့ပါတယ်နောက်တစ်ဆင့်အနေနဲ့ဒီ hotspot ထဲကိုကျွန်တော်ဖိနေတာပေါ့နော်ဒီ hotspot ပေါ်လေးကိုဖိနေတာပေးပါโอเคဒီထဲကိုဝင်ရောက်လာပါပြီအတူတူပဲကျွန်တော်ဒီ setting ကနေတွားရင်လည်းပဲအတူတူဖြစ်ပါတယ်ဝင်ရခက်နေတယ်ဆိုရင်ဒီလိုမျိုးဝယ်လိုက်ပါတော့ပြီးရဒီမှာ portable hotspot ဆိုတာလေးရှိပါတယ်ဒီတက်ကိုတစ်ချက်ဝယ်ပြီးဆိုတာနဲ့ဒီမှာ USB connected ပေါ့နော်ဒီအောက်တန်းဟာလေးဒီကောင်လေးတွေကို all ပေးလိုက်ပါโอเคပြီးပြီဆိုတာနဲ့ကျွန်တော်နောက်ကိုပြန်ထွေးလိုက်ပါရလည်းမထွက်လည်းရတယ်ကျွန်တော်ကွန်ပျူတာကိုတစ်ချက်လောက်ပြန်သွားကြည့်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ internet access ရနေပါပြီဒီမှာနေဝါဒါတော့ Ethernet ချိတ်တဲ့အားလေးပေါ့နော်ဒီကောင်ကြီးကိုကျွန်တော်တို့ဥမာ browser တစ်ခုခေါ်လိုက်မယ်ဒီကနေပြီးတော့ internet ရမရဘူးကျွန်တော်သွားစစ်ပါမယ် internet ရမရဘယ်လိုသိမှာလဲဆိုတော့ကျွန်တော်ဥမာ YouTube ထဲကိုဝေလိုက်မယ်နော် YouTube ထဲကိုဝေလိုက်မယ်ဒီထဲကနေပြီးတော့တချင်တပုတ်ဖွင့်စမ်းကြည့်လိုက်မယ်တချင်တပုတ်โอเคYo, hey, snap man. โอเคအခုဆိုရင်ကျွန်တော်တို့ဖုန်းက internet ကိုကွန်ပျူတာကိုလွှဲထားပြီးသားဖြစ်ပါတယ် ether နဲ့လည်းပေါ့နော်ကျွန်တော် wireless ဆက်လွှဲမယ်ဆိုရင်တော့ဒီလိုအဆင့်မျိုးကိုမလုပ်ရပါဘူးခုကကျိုးနေမို့လို့ဒီလိုမျိုးအဆင့်မျိုးလုပ်ရတာပါအားလုံးကိုလို့အဆင်ပြေမယ်လို့ထင်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်